ဆိုတော့ဘုရားရှင်ကျေးဇူးတော်ခင်မနေ့ဆိုတော့ခဏလောက်ကျွန်တော်ချင်းချင်းတင်ပြီးတော့မိနာတွေနဲ့စကားပြောရအောင်။ဒီနေ့ကျွန်တော်တွေ့သမျှတွေ့ဖို့သမျှတို့အထဲမှာခင်ဗျားအလန်းဆုံးဖြစ်တဲ့အချောဆုံးဖြစ်တယ်လို့ဟုတ်တယ်ဖြစ်စေမဟုတ်တယ်ဖြစ်စေပြောတာပြောတာ ရှင်လုကာခရစ်ယာန်အခန်းကြီး15အခန်းငယ်13ကနေပြီးတော့အဆုံးထိဖတ်ရအောင်30နှစ်ထိကျမ်းစာတွေနေတော့အများကြီးဖတ်ရအောင်ရှင်လုကာခရစ်ယာန်အခန်းကြီး15ကနေပြီးတော့အဆုံးထိဝင်ပြရလို့ပြင်နေစေအတွက်ကိုအပေါ်ချစ်တော်မြတ်နော်ရှင်လုကာ15အခန်းငယ်15ကနေပြီးတော့ဖတ်ရအောင် ကုန်ခံတော်သူတို့နှင့်ဆိုတော်သူအပေါင်းတို့သည်နားထောင်ခြင်းကအထံတော်တို့ချင်းကပ်နေပြီ၍ဖာရိရှဲနှင့်ကျမ်းပြုဆရာတို့ကဤသူတွေဆိုတော်သူတို့ကိုလက်ခံ၍သူတို့နှင့်အတူစားပါတယ်တကားကိုကဲ့ရဲ့ဖြစ်တင်ကြ၏။တို့အခါဥပမာစကားကိုမိန့်တော်မူ၏ကာတင်တို့တွင်သံဆောင်ပြောက်တော်သူ၌သူတို့တည်ရာရှိ၍သူ၎င်းကြောင့်လည်း 꼬세꼬까오너도로고도리타게비마떠로도도가고마뚜이미타양떠이무샤베니미도뚜이비니와묘로세네뽀뽀마띠타이위미미에인도자오도가아스위킨모에니치미아고코위떠로도고나뚜이비아네도와묘자로수다디모호로토니뚜평마위나우따야세아자무시로뚜꼬세꼬동강킹따로디와묘친시리테 နောင်တရတော်လူစုတယောက်၌သာ၍ဝမ်းမြောက်ခြင်းရှိနေသည်ငါဆိုဤတနည်းကားသံတယောက်တော်မိမနှင့်ငွေစင်ပြားရှိ၍တပြားပြောက်နေစင်မျိုးကိုထွင်၍မတွေ့မိတဲ့အောင်တရင်လုံးကိုလဲစင်စင်မရှာဘဲနေမည်လို့တွေ့ပြီးလျှင်အဆွေခင်ပေါ်အိမ်နေခြင်းများကိုခေါ်၍ပျောက်တော်ငွေကိုငါတွေ့ပြီးငါနှင့်သူဝမ်းမြောက်ကြတော်ဟုဆိုတတ်နေမဟုတ်တော့ ထိုနည်းသူငါဆိုဒီကဖျားသခင်ဤကောင်းကင်တမန်တို့သည်နောင်တရတော်လူဆိုတယောက်၌ဝမ်းမြောက်ခြင်းရှိနေပြီးမိန်တော်မူ၏တပါမိန်တော်မူဒီကတဆုံတယောက်တော်သူ၌ပါးနေရောက်ရှိ၏။တပါဒီဥစ္စာများကိုဝေးကားတော်အားပေးလေထိုနောက်များမကြာတားအငယ်ဒီမိမိဥစ္စာများကိုတင်း၍ ဝင်းစွာတော်ပြေတော်သွားကြပြီးနေထိုပြေမှာကမကုံ၌လွန်ကျိုးတော်အားဖြင့်ဩစာပြုတည်၍ချစ်သမျှကုံတော်အခါထိုပြေ၌ကျင်းစွာတော်အစာကောင်းပါခြင်းဖြစ်၍တို့ဒီအလုံးစင်းရဲ့ချင်းတို့ရောက်၏တို့ကပြေသားတယောက်ထံသို့သွား၍အစီခံလေဝတ္တုကိုကြောင်းစီခြင်းကသူ့တခင်သည်တော်တို့စီတို့သည်ဖြင့်တို့ဒီဝတ်စားတတ်သောပဲတောင်းကိုပင်စားချင်မတတ်ငါမွေလျှင်အဘယ်သူမြတ်အစာကိုမကျွေး တူအခါတရိယာဒီငါအဘအိမ်၌အခစားတော်သူများတို့ဒီဝါစွာဆိုင်ရကြ၏ငါမူကားဤဒီ၌တေယောအငတ်ခံရ၏ငါထား၍အဘထံသို့သွားမည်အဘအကျွန်ုပ်ဒီဘုရားသခင်ကိုလည်းကောင်းကိုတော်ကောင်းပြစ်မှားပါ၏ယခုမှစ၍ကိုတော်၏သားဝင်၍ခေါ်ခြင်းကိုမခံတတ်ပါသူငါအရာနဲ့အကျွန်ုပ်ကိုထားတော်မူပါဟုငါပြောမည်ဟုအကြံရှိသည်နှင့် ထာ၏အဘထံသို့သွားလေဟိသွားလေဝိသေးတော့အခါအဘဒီသူ့ကိုမြင်လေတနာတော်စိတ်ရှိလေနဲ့ကြည်၍ကား၏လေပင်ကိုပိုက်လေနန်းလျှော့လေဟိကားကလည်းအဘအကျွန်ုပ်ဒီဘုရားသခင်ကိုလည်းကောင်းကိုတော်ကိုလည်းကောင်းကြည့်မှားပါပြီယခုမှစ၍ကိုတော်၏ကားကိုခေါ်ခြင်းကိုမခံတတ်ပါဟုဆိုလေအဘကမျက်တော်ဝတ်လုံကိုယူခဲ၍သူ့ကိုခြုံချသူ၏လက်၌လက်စွပ်တစားကိုစင်ချခြင်းလေးကိုလည်းစည်းစီချ ဆူအောင်ကျွေးတော်နွားကလေးကိုယူ၍တတ်ကြတုတ်ပြီးမှငါတို့ဒီစားချက်ကငါတို့ချင်းကိုပြူကြကုန်ငါငါသားဒီအထက်ကတည်းယခုရှင်ပြန်ဤအသိကပြောဤအစီအပါတော်ဆိုပြီးမှထိုသူအပေါင်းတို့ဒီပြုံးဝင်ချင်းကိုပြူကြ၏။ဒါအချီးဒီတောင်ရကားလာ၍အနီးတို့ရောက်လာတော့ကကချင်းတီးမို့ချင်းတန်ကိုကြားရင်ငယ်သားတယောက်ကိုခေါ်၍အပေတို့သောအချင်းအရာနည်းဟုမေ ငယ်သားကတခင်ညီဒီရောက်လာပါပြီ။မင်းနဲ့ကင်းလို့လက်ရှိဒီကိုအဘတွေ့တော်ကြောင့်ဆောင်ကျွေးတော်နွားကလေးကိုတတ်ပါပြီဟုပြောဆိုပြီး။ဒါအချီးရဲ့မျက်ထွေ၍အိမ်တို့ဝင်ပေနေပြီ။အဘဒီသူ့စီတော်သွားရင်ချုံမော်ရ၏။ဒါအချီးကလည်းအကျွန်ုပ်ဒီကာရတာရှိအဘရဲ့စီကိုခံပါပြီ။အဘရဲ့လူကိုတခါမှမလွန်ကျိုးပါ။သို့တော်လည်းအကျွန်ုပ်ဒီအဆွေတော်နဲ့အတူပြုံးမင်းချင်းကိုပြုစီခြင်းက
Abari sik kle ta ka ko mya ta kha mya ma pe. Hi ta sa mi ma ro ne paung bo ye mi mi au sa ko phyung do e ta nge yauk la ro kha mu ga. Abari so am chwe do nwa kle ko tat le ni ta ka u so yi. Aba ka le nga ta ti ni nga than ma a sin ni. Nga hi au sa shi ta mya ni tin au sa phi. Tin yin nyi mu ga a thit ka ti yakhu shin pyan yi. A thit ka pyo wi yakhu twi pyan yi.ထိုကြောင့်ပြုံးမိဝမ်းမြောက်စရာကြောင့်ရှိယအဘဆိုယမိန်တော်မူ၏အာမင်ဒီတပတ်တွဲစံစာဖတ်ပြပါမယ်တပတ်စာနေပါဆိုတော့ဒီကျွန်တော်တို့ဒီစံစာကခရစ်တော်ကိုယ်တိုင်ပေးတဲ့ဥပမာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်ကအခွင့်အခမ်းနေနဲ့စိုးရောသူတွေနဲ့ပေါင်းဖော်ပြီးတော့အဲ့ဒီတော့ခရစ်တော်စီလာတဲ့အခါမှာဖာရိရှဲတွေနဲ့ကြံပြို့စရာတွေကအဲ့ဒီဆိုးရဲသူတွေကိုလက်ခံရသလားဆိုတော့ခရစ်တော်သူတို့ပြစ်တင်ခဲ့ရတာဖြစ်တယ်။အဲ့မှာခရစ်တော်ကဘာပြောလဲဆိုတော့ဥပမာပြောတယ်။ပထမဥပမာကသိုးက90နဲ့9កောင်မှာကိုသိုးတရားထဲမှာတကောင်ပြောက်တယ်။90နဲ့9កောင်ထားခဲ့ပြီးတော့သူပြန်ရှာတယ်။မွဆမကသိုးမှာ10ပြားရှိတယ်။တပြားပြောက်လို့သူပြန်ရှာတယ်။ဆိုလိုချင်တာဘာဆိုတော့ဖာရိရှဲတွေနဲ့ကျမ်းတပ်ပုဂ္ဂိုလ်တွေဘာသာရေးသမားတွေကပြောက်တော့သူကိုတန်ဖို့မထားဘူး။ပြောင်းနေတဲ့တယောက်တော့သူ့ကိုတန်ဖို့မထားဘူး။ဒါဖယားသခင်ကပြောလို့ဆိုတော့နောင်တမရတဲ့90နဲ့9ယောက်ချက်နောင်တရတဲ့တယောက်တော့သူ့ကြောင့်ကောင်းကင်နိုင်ငံမှာဝမ်းမြောက်ခြင်းရှိတယ်။အာမင်။ဆိုတော့ဒီနေ့ကျွန်တော်ရဲ့တက်တာကိုစင်ချင်ရင်းနဲ့ကျွန်တော်လည်းဒီမှာဖာရိရှဲတွေကဲလို့အမရှင်ဒါအချီးကောင်ကဲလို့ကျွန်တော်ရဲ့စိတ်ဓာတ်တွေကဖယားရဲ့ခြေဆုတော်ကိုနားမလည်ဘဲနဲ့ကျွန်တော်သွားတဲ့အခါမှာတခါကြံကျွန်တော်တို့ကအစီခံရင်းနဲ့စိတ်ဆိုးလာတယ်ငါ့ကိုပဲလှောက်ခိုင်းတယ်ငါကြီးပဲစေခံနေရတယ်ပွားရီလှုပ်နေလှုပ်လိုက်ရင်နေရင်းနဲ့ဖျားချင်းဆိုတော့ကိုမမြင်တော့ဘဲနဲ့ကိုယ့်ရဲ့လှုပ်တဲ့အရာကိုပဲမြင်တယ်ကိုယ်ပိတ်ဆက်တဲ့အရာကိုပဲမြင်တယ်ကိုကိုယ်တိုင်ကိုလည်းကိုကိုယ်တိုင်မရှိရင်ဟိုမဖြစ်တော့ဘူးလို့ပဲအကုန်လုံးကျွန်တော်အပေါ်မှာမန်မာရတွေတက်လာတယ်အဲ့ခါမှာဖျားသခင်ကစိတ်မကောင်းဘူးဒီနေ့ကျွန်တော်ဒီကျမ်းစာဖတ်ပြီးတော့ဖယားရဲ့ခြေဆုတော်အကြောင်းကိုကျွန်တော်ပြောချင်တာဖြစ်တယ်။ဒီကျွန်တော်တို့အသက်တာမှာရကမြအားလုံးနေကျွန်တော်ကောင်းလို့မဟုတ်ဘူးဖယားရဲ့ခြေဆုတော်အကြောင်းဖြစ်တယ်။ကျွန်တော်တို့တိုက်တန်လို့မဟုတ်ဘူးဖယားရဲ့ခြေဆုတော်အကြောင်းဖြစ်တယ်။ဟာလေလုယာ။ဒီတစ်ခါဆက်တော့ကျွန်တော်လာမိတ်ဆက်လက်ရခတဲ့ဒီမလေးရှားနိုင်ငံမှာဆမနောခဏမတက်ပြီးပါလေဆမနောခဏမတက်ပြီးတယ်။ဆမနောချောလာချောတယ်တကယ်ပြောမယ်ဆိုစကင်းပါလုံးဝသူနဲ့မထိုက်တန်ဘူးလေ။ဒါပေမဲ့ဘုရားရဟန်းကောင်းမဲ့လို့နဲ့ကပါဘုရားသခင်ကသူ့ကိုပေးထားတာဖြစ်တယ်။အဲ့ဒါပါခေါ်လဲဆိုခြေဆုလို့ခေါ်တယ်။ဒါဒီကျွန်တော်လည်းပြန်သူ့ကိုပြန်ထုတ်မလို့ဒါပေမဲ့ခြေဆုတော့ကြာခွင့်မရတော့ဘူး။အဲ့ဒီနေ့ဆရာလေးယူသွားတဲ့ချိန်ကြီးကုန်သွားလို့ကျွန်တော်ဟောမယ်လဲမှာချိန်နည်းနည်းပဲရှိတယ်ဆိုတော့အဲ့ဒါလေးတတိများတော့ဟောပြီးတဲ့အခါကျညချမ်းမှတတိရတယ်။တတော်လေးတော့ကြားရတယ်။ဒီနေ့ကျွန်တော်ရဲ့အချမ်းမှချင်းကျွန်တော်ရဲ့အလောက်အကန့်ကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့အစွမ်းရည်ကျွန်တော်ရဲ့မှရှိတဲ့အရာအလုံးတွေဖခင်ရဲ့ခြေဆုတော်ဖြစ်တယ်။တခါကျကျွန်တော်တို့ကလည်းအားနေတဲ့သူတဲ့ကိုချိန်ပြီးတော့သူတွေဖခင်နဲ့နှိမ့်ဆက်လာတာအပြစ်သားတယောက်ကပြောင်းလဲလာပြီးတော့ဖခင်နဲ့နှိမ့်ဆက်လာဖခင်ကိုချင်းမလာတာကျွန်တော်တို့ကိုယ်တိုင်ဝမ်းသာရမယ့်အစားကဲရတဲ့ချိန်တွေပုံများတတ်တယ်။ဟာရတဲ့ကျွတ်ဆိုတော့ချင်းကြတဲ့တော့ဘယ်နှပတ်များခံမလဲ။ဟာဘယ်နှဘလောက်ကြာကြာနဲ့လုံနိုင်လဲမသိဘူးချစ်တာသေးတာဘို့။ဒါကြောင့်ကျွန်တော်တို့မတိမတာဖခင်ရဲ့ကြီးစုတော်ခြေကနေပြီးတော့လွှဲတော်တဲ့ချင်းရှိတယ်။နံပါတ်1ချစ်တော်ပါပြောချင်လို့ဆိုတော့အခန်းငယ်ညစနေကိုရဲမှာသားအကြီးကားလဲကျွန်တော်ဒီကာရတာရှိဆိုအပိုင်းအစီကိုခံပါပြီ။အပိုင်းအလို့တခါမြတ်မလို့ကြိုးပါတို့တို့လေကျွန်တော်တို့ရဲ့အဆွေတို့နဲ့တို့ပြုံဝင်ချင်းကိုပြုတ်စေချင်းကအပရိစိတ်ကလေးတကောင်ပေါ်များတခါမြမပေး။တားကြီးရဲ့ရက်တိချက်နံပါတ်1ကပါလို့ဆိုတော့တသက်လုံးဒီနေရာမှာအပအရဲ့အစီကိုခံတော့သူကငါဖြစ်တယ်။အနိနာခံဆုံးတော့သူကငါဖြစ်တယ်။ဒီနေရာမှာအကားငယ်ကတော့မလိမ်ပါဘူး။ထွက်ပြေးတဲ့ချိန်မှာအပရဲ့အနားမှာနေတော့သူကအကျွန်ုပ်ဖြစ်တယ်။ဒါပေမဲ့ဘာကတော့ဘာကြည့်လို့တားနေတဲ့ပွဲတွေလုပ်ပြီးတော့ငါ့အတွက်ဘာမှမလုပ်ပေးတာလေ။ဒါကြောင့်ကျွန်တော်တို့ရဲ့တက်တာကိုခန်းချောက်စေတဲ့အရာကကြောက်တော့တားပြန်လာတဲ့ခါမှာဝမ်းသာခြင်းမရှိဘဲနဲ့မနာလို့ဖြစ်တော့ကြောင့်ဖြစ်တယ်။ညတော်ဒီတိုင်းပြောချင်တယ်
သင်မထင်မှတ်တဲ့လူတယောက်ချင်းနှောက်ချင်းခံတဲ့ခါမှာသင်ဝမ်းမြောက်မယ်သလားကျွန်တော်ကတော့ကိုယ်နဲ့မတည့်တဲ့လူတွေချင်းနှောက်ချင်းခံတဲ့ခါမှာအာမင်မတို့ချင်ဘူးအဲ့ဒါကမှဘာလို့ဒီကောင်းလဲကြာကြာမခံပါဘူးကွာကြည့်ကြသေးတာပေါ့ကျွန်တော်ရဲ့ယုံကြည်သူတွေအသက်တာအင်းမှာကျွန်တော်ကိုခန်းကြောက်စေတဲ့အရာတွေကဘာလို့ဆိုတော့သူများကိုချင်းနှောက်ချင်းခံလာတွေ့တယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကခံချက်အရာတွေကြောင့်မနာလိုလားဘာလို့မသိဘူးကျွန်တော်ကိုယ်တိုင်လည်းအခြေအနေဖြစ်ခဲ့တယ်แล้วจนเราสุดท้ายในคราวนี้มาจนเราพยายามซิซิไปแล้วกูรอจนเราแท้ๆมาชื่อจนกูเลยไม่ตีได้ไอ้มนาโลสิทธิ์นี่กูรอแผ่ชาไปมาฮาเลลูยาอะนามุยตัวเนี้ยก้าวจริงมนาขันษาล่ะตุ้ยอ่ะยิจนเราก็ติดตินเฉวยพันชินน่ะทุกระเบียบจนเราหมดแล้วซะเลยพยาก็ไม่ดูตรงเลยพยาก็ไม่ดูได้ตูบาชื่อเลยฮาเบเนี่ยตัวไม่รู้เอาเนี่ยอะล่ะตะเรียนจ้ายิตะชู่หมดแล้วซะเนี่ยอาเมไม่ทุจริงกูชอโรเนี่ยตาวุยได้มั้ยดาวิดก็โกเรกตับปิรอปเปลี่ยนละครับผมมาตะชี้สู่อยู่นี่ชาวรอตองตองสู่แล้วยีเลอาเมนฮาเลลูยานอกก็ไปจ้ะรอดาวิดก็อตองตองสู่แล้วบาดิช่องสู่ดิสมดิตองตะชี้นี่สัตว์ได้คําเนเนเลลุลุจุๆมาสัตว์อย่างเอมาชาวรอก็มนาลุสิทธิ์เวลาเลยตัวเนี่ยจะซินจิ้นอสาก็บะมาเลยสู่แล้วพญาหลุโกมนาหลุได้คําသူတွေတပြိပြိခန်းချောက်သွားတာဖြစ်တယ်။ဟဲ့ကျွန်တော်ဘေးနားမှာရှင်းလို့တယောက်ငါတို့စင်ကာပူရောက်တော့ကြာလာဘူးဒီကောင်တွေရောက်တော့ကိုမကြသေးဘူးတနည်းမှရှိသေးတယ်ဒီကောင်တို့ကြောက်ကောင်းကြီးခံစားရရတယ်။ဖြစ်နိုင်ရင်တို့အားလုံးကိုကိုလိုပဲဖြတ်တန်းစေချင်တယ်စေတနာစေတနာစေတနာရန်ကောင်းလားကျွန်တော်စေတနာကြောင်းတဲ့လိုပဲလေပရမနိတော်ဆိုတော့နေ့ချင်းသမားတွေကတော်တော်လေးကျွန်တော်မောင်းတယ်လေအမြဲပဲလောက်ခိုင်းလိုက်တန်ရှင်လောက်ခိုင်းလိုက်သူတို့ပြေတော့ကစားရတယ်လေ။အမရှင်စကနိုင်ထူလိုက်ပါလိုက်နေဆိုတော့သူတို့ခံလိုက်ရတယ်။ဒုတိယနေ့ရတဲ့အခါမှာတငယ်ချင်းတောက်ရှိတယ်။စံပိန်းဆိုတာကိုလည်းသိရစရာပါပဲ။ကျွန်တော်ခေါ်တယ်။ဟဲ့ကောင်ပြုံးပေါ့ခဏလာပါလေ။အဲ့တော့ဖာစီယာတက်လာတဲ့လူကဆက်ချင်းတို့တငယ်ချင်းပေါ်ပြလို့ဖြစ်တယ်။ဒီကောင်ညောက်အားချာချင်းနဲ့ဒီကောင်ညောက်ဆုံးမရအောင်လေ။လာ။ငါတို့လည်းပထမနေ့တော့ကောင်းကောင်းခံလိုက်ရတယ်ဆိုတော့ဒီညောက်ကိုလည်းအဲ့ဒီတက်တယ်ခံလို့ရအောင်ဆိုဒီလည်းလာတိုက်ပိန်းလား။အစင်းလာရှိတယ်။ကျောင်းတွေမှာရှိတယ်။စင်ကာပူနိုင်ငံမှာရောက်တယ်ကျွန်တော်ရောက်တာဘယ်နည်းရှိမလဲ။ဆယ်နှစ်ဆယ်ဟာနှစ်အခုမှဟိုတနေ့မှရောက်တဲ့လူတွေကကိုရှိမှရောက်နေတယ်။ကောင်းကြီးတွေခံစားနေတယ်။သူများကိုချီးကျူးတော့ကိုယ်တိုင်ခန်းချောင်းတော့သူမဖြစ်ပါနဲ့။ဟာလေလုယာ။တခါကျမသိမသာဖာရီရှဲနှလုံးသားရောက်လာတယ်။မသိမသာသူများတွေကောင်းစားတယ်။သူများတွေဖျားတုံးပြုတယ်။ဘိတ်သိမ့်လာတဲ့အခါမှာကိုယ့်အတွက်ရောတော့တာမဟုတ်ပါဘူး။ဖယားတခင်တည်နဲ့ကျွန်တော်တို့တည်တန်ထားပေးတာဖြစ်တယ်။ကျောင်းကြီးလည်းဆွေလက်ကုတ်ကြည့်လိုက်ပါ။ဟာလေလုယာ။သူများနဲ့ချင်းရောက်တဲ့ခါမှာတည်ရတွေ့ရော့သွားတာမဟုတ်ဘူး။ဖယားတခင်ရဲ့ဘာသာတည်းကမကုံဆုံးနိုင်ဘူး။သူများတွေလာခတူးလဲပါဖြစ်တယ်ဝမ်းသာလိုက်စမ်းပါ။တည်နဲ့အလေလေးရောက်လာမှာဖြစ်တယ်။သူများကောင်းကြီးရလဲဝမ်းသာပေးလိုက်စမ်းပါ။တည်လဲလေးရောက်လာမှာဖြစ်တယ်။ဟာလေလုယာ။အမေ။ဒါပေမဲ့ဒါချီကတော့အဲ့လိုမဟုတ်ဘူးဒီမှာ။ပြန်လာတဲ့တားငယ်ကိုကြည့်ပြီးတော့သူနဲ့နိုင်ရှင်ပြီးတော့ကျွန်တော်အကြောင်းဒီညမှာနေစာလုံနေရတယ်အဖိုးကပေးရပေးစရန်းဆိုရင်ငါ့ရဖိုးကပေးလို့တောင်းမရှိဘူးခါကျကျွန်တော်ကလည်းခြေစူးတော့ကိုနားမလဲတော့ပဲနဲ့ကိုလုံနိုင်တဲ့အပေါ်မှာကိုဆွတောင်းနိုင်တဲ့အပေါ်မှာကိုအလုံးဝင်ပေးနိုင်တဲ့အပေါ်မှာကိုစက်ကတ်နိုင်တဲ့အပေါ်မှာရက်တီမိတဲ့ခါမှာတနည်းနည်းချိန်နေကြရင်ကျွန်တော်စိတ်ပြတ်သွားမှာဖြစ်တယ်ဘာဖြစ်လို့လဲအဲ့ဒီလူမောတဲ့လူတယောက်ကိုဘုရားကချင်းမြောက်သွားလိမ့်မယ်။ခင်ဗျားဟိုအမြင်ကတဲ့လူတယောက်ခင်ဗျားအချင်းမချင်းလူတယောက်ကိုဘုရားချင်းမြောက်ပြလို့လေခင်ဗျားရဲ့ဘော့စ်တောင်ဖြစ်သွားနိုင်တယ်။အဲ့ဒီခါကျကျွန်တော်တို့ကမခံစားနိုင်ဘူး။ဒီနေ့ကျွန်တော်တို့ဘာဖြစ်လို့ခရစ်တော်ကဒီဥပမာလေးပြောလဲဆိုတော့ဥပမာလေးရဲ့ရှေ့မှာလာတဲ့အရာကဖာရီရှဲတွေကခရစ်တော်ကြီးအခွန်ခံတော်သူတွေအပြစ်ရှိတော်သူတွေနဲ့ပေါင်းတဲ့အခါမှာသူတို့တွေကကရင်ချင်းရတယ်ခွတ်တော်ရဲ့ပေါင်းတဲ့ခါမှာလူလူတွေကမမြင်ချင်ဘူးဘာဖြစ်လို့ခွတ်တော်ကအဲ့ဒီပစ္စည်းတော်တွေပေါင်းနေတာလဲကင်းရတယ်ဖြစ်တည်နေဒါနဲ့ကျွန်တော်တို့ကိုယ်တိုင်တခါကြရင်တဆုံတယောက်တော့သူကိုဖျားချင်းတော့တဲ့ခါမှာကျွန်တော်တို့ကိုယ်တိုင်ကဝမ်းမြောက်မယ့်အစားကျွန်တော်တို့ကိုယ်တိုင်ဂုဏ်ယူပေးမယ့်အစားကျွန်တော်တို့တခါခန်းချောက်ပါလေအဲ့ဒါဒီနေ့ညီမရှိတဲ့လူတွေကအဲထဲမှာဖြစ်ပေါ်လာလို့ကျွန်တော်အဲထဲမှာဖြစ်ပေါ်လို့ကျွန်တော်ပြောတာဖြစ်တယ်
စရာမောရဆောင်နေစီပုံများတယ်လေအခုဒီကာလတွေမှာဆိုတော့ဒါမောရဆောင်ခစ်ဖြစ်တယ်မယုံရင်လူငယ်ရအကုန်လုံးမေးချေလိုက်60 900ခန့်လူတွေပါချိလိုက်တော့ဘာလို့မောရဆောင်လို့အင်ဂျင်နီယာမောရောဆရာဝန်မောရောဆယ်ဘယ်လာပြောရစကားဖြစ်တယ်ကျွန်တော်ဟုတ်တယ်လေယုံကြည်အဲ့လိုလည်းဖြစ်မယ်လို့လည်းယုံကြည်တယ်ငယ်ငယ်တုန်းကတော့ချိလိုက်ပါလို့အင်ဂျင်နီယာလို့ဆရာဝန်လို့အခုကျမောရဆောင်လို့ချိလို့လူတွေအားမသဘောကျတယ်ချိနေဟုတ်ဟုတ်လည်းဟုတ်တာပဲကကျောင်းလေးချိနေတာရုပ်ချောတာဆိုလည်းမောရဆောင်ပဲရုပ်ချောတာဘုရားကောင်းကြီးခံစားနေတာတကယ်ဘိုးလေဆယ်ဝတီလိုလိုဘာလိုလိုနော်ကျတော့ချိလဲဖြစ်မှာပဲဆိုတော့ကျွန်တော်ယုံကြည်တယ်လူတိုင်းလူတိုင်းဘုရားသခင်ကတော့ခေါ်တဲ့နေရာမှာတော့ရှိပါတယ်ခေါ်တဲ့နေရာမှာရှိပါတယ်မင်းကျွန်တော်ဆိုလိုချင်တာကဘာလဲဆိုတော့ကိုတက်တဆုံတယောက်တော့သူကိုဘုရားချင်းရယ်ဥပမာဆိုကျွန်တော်စီဆရာတော်ကကျွန်တော်ဆရာတော်မိတ်ဆက်တယ်ဆရာတော်ဒီလောက်တော့ဘာဖြစ်လို့ဘိတ်ချင်းရတယ်ဆိုတိချင်းလားလူရတိချင်းနေကျွန်တော်လူငယ်ကောင်းဆောင်လို့တော့သူ့ကိုစုံပေါက်တွေထမ်းခိုင်းလို့ဖြစ်တယ်ထိုင်ကုန်နေစီခိုင်းလို့ဖြစ်တယ်အဲ့လိုပြောကြတာဘုရားတိမချင်းချင်းတော့ဆရာတော်ကအခုချိန်မှာကျွန်တော်ရဲ့အရင်တော့ဟုတ်ပါလားကျွန်တော်ရဲ့လူငယ်လည်းဖြစ်တယ်လက်တွဲခေါ်လာခဲ့တယ်ဒါပေမဲ့အခုချိန်မှာကျွန်တော်ကသူများရှိမှာသူ့ကိုကျွန်တော်တို့ပေါ်လဲတိုက်တော်တော်ဆက်ဆံတော့များသူ့ကိုဖျားပိတ်သေးတဲ့အရာကိုကျွန်တော်လက်ခံပေးဝေးချင်တာဖြစ်တယ်အရင်တော့ကတော့ကိုချင်းငယ်ပလေးစေကိုတက်ကိုဆောင်ခဲ့ပလေးစေဖျားသူ့ကိုချင်းတော့လာတဲ့ခါမှာကျွန်တော်လက်မခံပေးလို့များဘူးကျွန်တော်လက်မခံရအနည်းငယ်ကျွန်တော်ဘာဖြစ်မလဲကျွန်တော်မနာလို့ဖြစ်မယ်ကျွန်တော်ခင်တော့ကျွန်တော်တို့ဆက်မနော်လို့ခင်တယ်လို့ပြောရအောင်အဲ့တော့အော်ဒီယိုခင်လေရုပ်မှမပါတော့အဲ့တော့ဗီဒီယိုကရိုက်မယ်ဆိုရင်ဒီကအခုပေါက်တဲ့လူကြီးဆိုတနာတယ်တို့ရရောရဲလာရကာရဲလာဆိုမလဲကိုကကိုပဲချင်းတော့လာတယ်တို့ခင်တော့အလားအတန်ပဲလေတ냐လုံးဟိုညလုံးပေါ့ကိုတော့ပေါ်လေမောင်းကလာမမင်းနဲ့အဲ့ကြမ်းမောင်းနေတကြီးဆိုတဲ့ပွဲလေကျွန်တော်တို့ဆိုတဲ့ပါလေထိုက်တန်တဲ့တိုးတငယ်ဆိုအချင်းဘူးတို့လဲဆိုတာဒါငါတို့လည်းသူအင်းကြီးလောက်တယ်တကယ်မပြေလို့မပြေဖို့ဒီဒီယူထားတာဆိုတော့မဲ့ကျွန်တော်တို့လည်းမရှိတော့ဘူးဒီပက်လေးရောက်လာတော့ရောင်ဝအခွေကြီးကဟိုတခါလေးနဲ့ဗီဒီယိုကရက်ကိုတော့မပါလိုက်ရတော့ဘူးဆက်မတော်တော့ပါသေးတယ်အခြေစိုးတော့ချိန်မွားတယ်ကိကိဘလို့ဆိုရင်မလဲတို့တို့ရက်လာမလို့ချစ်ချစ်ပါရတယ်ကျွန်တော်ဆိုခွေမပါရဘူးအဲ့ဒါကွက်ကိုပဲခြိုက်တာမပါလို့မြောင်တော့ကိုပဲခြိုက်ထားတာချိန်မြောင်တယ်အဘဆက်ကွာဘရချင်းတော့တူနေတူဆိုတာကိုဆက်သွားကယ်ရစ်ကဘေးကျွန်တော်တို့ကျန်းစာကြောင်းတဲ့တုန်းကအမြင်နဲ့သူအိယာမထောက်ခင်ကြက်ကင်လာအားကစားချာနေကိုကင်လာဘော်ရုံမဘော်ရုံအချင်းဖျားမို့တော့ဆောင်းလာလိမ့်မယ်လို့ကြောက်တခါမှသူ့ကိုမမညှို့လဲမိဘူးဒါနဲ့ခုချိန်မှာသူ့ရဲ့ fire သူ့ရဲ့ passion တွေသူနဲ့တွေ့ပြီဆိုရင်တော့ no ထမမပါမရဘူးအကြောင်းကျွန်တော်ကိုစင်ဘူကဆက်တော့ဘူးနာမည်မဲ့ပလက်တယ်revival day တူနာမကရီဗိုင်ယယ်ဘယ်လဲဘုရားသခင်ကတေမထင်နဲ့ညင်ရောတဲ့အင်းကြီးတဲ့နေနာချင်းတဲ့ကိုချင်းတော့လာဖြစ်နိုင်တယ်အရင်တော့ဟောကြိုက်တော့တွားတယ်လို့တောက်ဖို့ဘုရားရဲ့ကောင်းချီးပေးလာတယ်ဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒီခါမှာကျွန်တော်တို့ကသူတို့နဲ့သူဝမ်းမြောက်ပြီးတော့အရင်တော့ဒီလိုဆိုဘုရားမတည်ဘူးအခုဘုရားတည်လာတယ်ဘုရားကြောက်တော့တယ်ဆိုဝမ်းသာရမယ့်အစားဒီကောင်လေးဘာအခုချိန်မှာကြောက်ကြနေအရင်တော့ဘောတွေကပြည်နေတာပဲဘာဆိုင်လဲနော်ဒီတော့ရက်တော့ခဲ့တယ်မိုးခဲ့တယ်ပျက်စီးခဲ့တယ်ဘာမှမဆိုင်ဘူးအခုချိန်မှာဖယားသခင်တို့ကသုံးပြနေတဲ့ကောင်းချီးပေးနေဆိုရင်ပြည်တယ်ဆိုရင်ဝမ်းသာပေးရမှာဖြစ်တယ်လက်ကုပ်တည်းလက်ပြရှင်ကိုချီးမွမ်းကြရအောင်နမနဲ့ချစ်ကဂျေဆုတော်ကလည်းကျွန်တော်တို့ကိုလမ်းရင်းစေရဲ့နမနဲ့ချစ်ကကျွန်တော်ရဲ့လောအားခအခန်းငယ်30မှာပြည်သစာမိမတော်နဲ့ပေါင်းပေါ်၍မိမိဥစ္စာကိုဖြုံးတော့ဤသားငယ်ရောက်လာတော့အခါအဘကြီးစူအောင်ကြွေးတော့နွားကလေးကိုတတ်လိုက်ပြီးတကားဆိုပြီးသူကမျောလင်းတာကသူဒီအလုပ်စူးစားတော့ကြောင်းသူကစူရမယ်သူကလည်းဆောင်ရထိုက်တန်နဲ့တောင်းကြည့်ရမယ်ဘုကောင်ကလည်းစိတ်တော်သက်ရှင်တော့ကြောင်းဘုကောင်ကိုတန်ခတ်တာသူမြင်ချင်တာလေသူမြင်ချင်တာက
ပြိတ္တစာရီနဲ့ပေါင်းနေတဲ့အဖေ့စီကနေပြုတော့အမွေတွေကိုယူသွားပြီးတော့ထွက်သွားတဲ့ကောင်ကိုပြက်စေးတာတကုတ်ကိုတန်ခံတာတကုတ်ကိုရိုက်တာခံချင်တာအိမ်ပြန်လာတော့မှချက်ချင်းအဖေကတော့ဖြစ်နေလက်မခံစေချင်ဘူးလေတော့အဲ့လေဒီနောက်တရားပြုတော့ပြန်လာတယ်ဆိုတော့အဲ့လေအဲ့ဒီလို့တမားရီပေါင်းပြီးတော့တလားတော့လှုပ်ချလိုက်ပြီအချင်းကြီးချိလိုက်လို့ပြီအဲ့ဒီလိုမျိုးပြောမှဆက်ကိုကြရမ်းမသားပါအရောဒီမနီယာဆိုငါတို့ကတော့ဆရာကြီးငါတို့ကအပြေးလိုက်လို့မဟုတ်အဝေးကနေပြန်လာတဲ့အချိန်မှာပြင်လေးတီးပြီးတော့သူ့တောင်းတော့ချူတာဖြစ်တယ်။တောင်းချူတာဖြစ်တယ်။အဲ့ဒါဟာကျွန်တော်ကလေကိုကဘုရားတော့မဟုတ်ပေမဲ့ကျွန်တော်လည်းကျွန်တော်ကိုယ်တိုင်လည်းကောင်းတာမဟုတ်ပေမဲ့လူတွေမကောင်းတဲ့အခါမှာလူတွေကမကောင်းတာသလိုမျိုးနဲ့ကျွန်တော်ကိုယ်တိုင်ကစီရင်ခြင်းတယ်။ဒါကြောင့်ကျွန်တော်ကိုယ်တိုင်လည်းမကောင်းပါဘူး။ตาเนี่ยอัพติเนี่ยเหรอไฉนตาเนี่ยอย่างโปเสร็จไม่มีด้วยแต่คํามาตาจีก็เสิกเป็ดไปตาเนี่ยตรุเนี่ยตัดตาแล้วมาตะชู่หลูนี่ฉิฮะงาเราตีนี่ล่ะเว้ยดีหลูนี่ดีหลูผิดนี่ล่ะดีหลูตั้วแล้วงาเราตีนี่ล่ะเว้ยนี่จะเลิกกันมั้ยซีเย็นจีนสรพญาเนี่ยไปตัดสินกันผิดดิฮาเลลูยาพญาเนี่ยไปตัดสินဖယားနဲ့ကျဲမှာအနန္တဘုရားချင်းစလည်းဖယားကောင်းချီးပေးပါစေ။ဟာလေလုယာ။ဒီကျွန်တော်လောကမဲ့အရာကအရင်တော့ပျောက်သွားတဲ့သားဟာလေလုယာ။အရင်တော့ပျောက်သွားတဲ့ပြည့်စင်တာပြန်လာရစို့ဝမ်းသာရမှာဖြစ်တယ်။ဘယ်စားလဲပြောင်းလဲလာတဲ့ခါမှာတို့တို့တက်တဲ့ခံတယ်။ဆယ်ချီမီရောအစတက်တဲ့ခံတယ်။ငါတို့ပြည့်စင်တော့လူတွေအရင်ဆူတောင်းပေးတာပြောင်းလဲကောင်းပါပဲ။ကြောင်လိုက်လာပြီဆိုရင်လည်းမယုံကြည်ပြတ်ဘူးဒီကောင်ကတေချာကြည့်ထားတဲ့ပစ္စည်းတွေတောက်နေအောင်ပဲတဲ့အိမ်လာတယ်ဆိုဒီကောင်ကတေချာကြည့်ထားတယ်ရမရောက်ချင်းအိမ်ရဲ့ဂျူဆိုတဲ့ပုံစံအတင်းတော်ရဲ့ဂျူဆိုတဲ့ပုံစံတွေကတိတ်တော့မမှန်ဘူးမကြောင်လိုက်ခင်တော့တော့တကယ်ချစ်တယ်လို့ဘာလို့လို့နဲ့ကြောင်လိုက်လာပြီဆိုရင်သူ့နေရာပဲပြတ်မလို့လို့နဲ့လူတွေတိတ်မဂျူဆိုချင်တော့ဒါလည်းကျွန်တော်တက်တာလည်းမကျွန်တော်ကြုံပိုးတယ်ဗိုလ်ရတရားလို့လည်းဆိုလို့ရရန်ကျူဆိုတာအချင်းကြည့်လို့တော့ပဲဆိုတိတ်ကျူဆိုတဲ့ပိုင်းနေရှိတယ်ကျွန်တော်မြင်ချင်တာကပါလေဖာရီရှဲတွေမြင်ချင်တာကဘာသာရေးတမားတွေမြင်ချင်တဲ့အရာကသူတို့အပြင်းနဲ့လျောက်ဖျားသခင်ကဆက်ပေးမယ်ငါကကျတော့အဖအိမ်တော်မှာတစ္ဆာရှိပေါင်နေဆိုတော့ငါတော့ကောင်းကြီးခံစားရမယ်ဖခင်ရဲ့ကြီးစိုးတော်ပုံမှာမရက်တည်တော့ပဲနဲ့ကျွန်တော်ရဲ့လှုပ်ဆောင်ခြင်းပေါ်ရက်တည်တဲ့ခါမှာကျွန်တော်ရဲ့အထဲထဲမှာသူများကျွန်တော်ကစီဒီနေ့ဒီထဲမှာချစ်တောက်ချင်းစီကျွန်တော်အားပေးခြင်းနဲ့ကျွန်တော်တောက်ချင်းစီတိုင်းနဲ့ဖခင်ရဲ့ချီးစွတ်တော်တက်တဲ့ကြောင့်ယနေ့ထိတိုင်အသက်ရှင်နေခြင်းဖြစ်တယ်အာမင်ကျွန်တော်အများပြောတယ်ကျွန်တော်လောက်ခဲ့တဲ့အဖြစ်တွေကိုဖခင်ခွင့်ရုံသားမကဖခင်ကသူများရှေ့မှာရှေ့မကွဲတာအတွက်ဖခင်ချီးစွတ်တော်ချီးမွမ်းတယ်ဖခင်ကလူတွေအားလုံးတည်အောင်တခါလေးနဲ့ရှက်ခွဲလိုက်မယ်ဆိုရင်ဘယ်လိုကျွန်တော်ရက်တည်နိုင်တော့မှာလဲကျွန်တော်ရဲ့တွေးခေါ်ဒီအားလုံးကျွန်တော်ရဲ့စဉ်းစားတွေးခေါ်ပုံအသက်ရှင်ပုံအားလုံးဟိုတပတ်အလေးချက်ဗီဒီယိုတော့အကုန်လုံးကြည့်မယ်ဆိုရင်ဖျားချောင်းတက်မြတ်ဖွင့်ရှိလားအေးဘယ်တော့မှလာမှာမဟုတ်ဘူးတေးချတဲ့ကိုယ်လည်းရောက်ရင်တော့အဲ့ဒီနေ့ကိုကတော့ဖျားချောင်းရောက်မှာမဟုတ်ဘူးနေရမအဲ့ဒီဂရိစာလေးပြောတယ်ကောင်းဝအသက်ရှင်ကြပါတဲ့ကောင်းဝအသက်မရှင်တော့ကောင်းဝနေရောက်ရခါပါတဲ့လောကမှာအသက်ရှင်တဲ့မြတ်အရာအားလုံးကိုကောင်းတဲ့ဆိုးတဲ့ယာဉ်အားလုံးကောင်းဝနေကမှာဗီဒီယိုလိုပြန်ကြည့်ရမယ်အဲ့တော့ပြောတော့လူတယောက်ကကောင်းဝင်နေတော့ဘယ်တော့မှမတော်ဘူးတော်တော်တော်စိတ်ချပုံရတယ်ကျွန်တော်အားလုံးတည်လေကျွန်တော်ကိုယ်တိုင်လည်းမကောင်းပါဘူးဒါနဲ့ဘာအကြောင်းလဲဆိုတော့ဖခင်ရဲ့ခြေဆုတော့တက်တက်ကြောင်ဖြစ်တယ်ဟာလေလုယာဖခင်သခင်ကလေတန်ဖိုးထားတယ်အဲ့ဒီပျောက်တဲ့ဒိန်းကပြားပြားလေးကိုတန်ဖိုးထားတယ်ပျောက်တဲ့တိုးတကောင်တန်ဖိုးထားတယ်ဆိုလိုချင်တာဖခင်သခင်ကလူတိုင်းကိုတန်ဖိုးထားတဲ့ဖခင်ဖြစ်တယ်တိုင်တော့ကြောင်းနေစေတောက်တာပေါ်တာလေဟာလေလုယာလူကြီးပဲမဟုတ်ဘူးတခါလည်းဟောတခါကုံရှိမှပညာရှိမှယာရုရှိမှလက်ခံမင်းရှိမှမဟုတ်ဘူးလူတိုင်းကိုတာပေါ်ထားလဲပြားရှင်ဖြစ်တယ်လက်ကုန်တိပြလို့ချီးမွမ်းကြရအောင်အဲ့လိုဒီကျွန်တော်လူတိုင်းလူတိုင်းနေဘုရားရှိမှတာမှုရှိတော့တယ်ဖြစ်တယ်ဘုရားသခင်ကအသိကိုရှာတယ်ဒီနေ့မှာကျွန်တော်တို့မဟုတ်ပါဘုရားဘယ်လိုတာပေါ်ထားလဲဆိုတော့ Facebook တဲ့ရီကိုပြန်ရှာတို့တငယ်ချင်းကတော့ဘလောက်ထိဟိုသူဆွတ်တောင်းပြနေတော့မလားပဲသူရလုံးလိုက်တဲ့ရတကောက Facebook ထဲကနေပြီးခရစ်တော်ပုံလေးပို့ပေးလိုက်တယ်။ဒါပေ
ံစားတယ်ဘာဖြစ်လို့ဖြတ်ပြီးတော့ပြန်ပြန်ပေါ်လာတာလဲအဲ့ဒီယေရှုရဲ့မျက်မှောက်လို့သူခံစားတယ်ခုနကတော့ပြောတာတခါတော့သူခံစားလာပြောချင်တဲ့အရာကဆိုဘုရားခင်ရဲ့လူတိုင်းကိုတာပေါ်ထားတဲ့ဘုရားဖြစ်တယ်တင်းတယောက်ထဲပဲခြေခွင်းနေတာမဟုတ်ဘူးတယောက်ထဲခံစားနေတာမဟုတ်ဘူးတင်းတည့်ရဲ့တွေ့ကြုံအားလုံးဖြတ်သန်းတဲ့အရာအလုံးကိုတာပေါ်ထားတဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာတို့ဘုရားရှင်ကိုလက်ကုပ်တင်ပြီးတော့ချီးမွမ်းကြရအောင်ဟာလေလုယာဟာလေလုယာကျွန်တော်ကိုပြီးခဲ့တဲ့တော်ဒီမလေးရှားမှာတော့ခဲ့မှာတယောက်ကကျွန်တော် Facebook ကလည်းကြီးကြပ် message ပို့တယ်နောက်ဆုံးများလို့သူဖုန်းခေါ်တယ်အဲ့ဒါပါလဲဆိုတော့မလေးရှားတော်ရင်နဲ့ကျွန်တော်ပြီးခဲ့တဲ့ခုနှစ်ပြီးခဲ့တဲ့နှစ်တုန်းက Israel ကမှာကျွန်တော်ဝင်သားခဲ့တယ်အဲ့တုန်းကဆာဆော်လို့စီမှာတိုးချံမှာနန်းတော်တို့အဲ့ဒီအကြောင်းကျွန်တော်ဝင်သားတယ်ပြီးခဲ့တဲ့တစ်ခါကျွန်တော်ဒီလေယာအကြောင်းချီးမွမ်းခြင်းနဲ့ပတ်သက်တော့ဝင်သားတယ်သူပါပြောလို့ဆိုတော့အဲ့နောက်ကပတ်တော်ဒီအဖင်သူရတဲ့တောင်ပြန်ပြီးတော့ဖျားတဲမစီတယ်ခုနဆောက်ခဲ့တဲ့ခြင်းဆိုတော့နောက်ကပတ်တော်အများကြီးတော့လမ်းမတည့်ပြီးတော့ဖြစ်တယ်အာမင်သူဒီသူယောက်ျားနဲ့ခွဲပေါ်သွားတယ်ကလေးမျိုးနဲ့ကြံခဲ့တယ်သူယောက်ျားတခြားမိမဘူးယူတယ်ကလေးမျိုးနဲ့ကြံခဲ့တယ်ဘာလို့ဖြစ်သူချီခဲ့သူငယ်လေးပဲရှိသေးတယ်ကျွန်တော်လည်းမသိပါဘူးဒီတိုင်းပဲတော့ဆက်တယ်ဒီတိုင်းပဲသူနဲ့သူစကားပြောတယ်မဖေးစပေါ်နေပြီးတော့နောက်ကပတ်တော်အဖင်ဘလောက်ကောင်းချစ်ခံစားရဆိုတဲ့အကြောင်းပြောတဲ့ခါမှာကျွန်တော်ပို့တော်မှာကျွန်တော်ပို့ရမှာဖယားနဲ့တာရွေးဆက်ကတ်ချင်တယ်ဖယားနဲ့တွားချင်တယ်နှုတ်ကပတ်တော့တာရွေးလို့ချင်းနဲ့ဆန္ဒရှိတာလေဘာဖြစ်လို့လဲခြေခွဲလူတယောက်ကကောင်းချင်ခံစားရစေတော့လောကတာနေတာဖြစ်တယ်ဟာလေလုယာဒါတက်တည်ခံနေအချိန်မရတော့လူနဲ့လူတို့ချင်းမပြေနိုင်တော့ဖုန်းတရားတွေ Facebook တရားတွေပို့တော့ message ပို့တယ်အဲ့မှာကျွန်တော်ဝမ်းတာလေမင်းတို့ကစဉ်းစားကြည့်လေကျွန်တော်ဒီနောက်တော့ဘုရားအတုံးခံတဲ့အနေနဲ့ဒီနောက်တော့ဝမ်းသာရဲဆိုရင်ဘုရားသခင်ဘယ်တော့တော့ဝမ်းသာမလဲအာလလူယာအာလလူယာကျွန်တော်တို့ပြီးခဲ့တဲ့လတွေကဘုရားပိတ်တဲ့ခြင်းအကောင်းဆုံးမိတ်ဆွေစေပြအာလနေတဲ့ခြင်းအဲ့ဒါချင်းကျွန်တော်တို့ချီးမွမ်းတဲ့ဆိုလေမနေ့ကကျွန်တော်တို့ live မနေ့နဲ့ဆိုလေစနေမှာကျွန်တော် worship night ဆိုအဲ့ဒီစင်ကာပူရင်တယောက်ကပြန် comment ပေးတယ်ကျွန်တော်ကကြိုက်ကျွန်တော်ကကြိုက်ဆုံးတဲ့ချင်းပဲတဲ့ကျွန်တော်အစာရှောင်တဲ့နေရာမှာအဲ့တချင်းကိုစူနေတဲ့ချိန်မှာအဲ့ဒီတယောက်ကဟိုအပြင်ကနေပြောတော့ဖြတ်တယ်သူဆက်လာကသူ့ဘဝမှာဒီနေ့ပရမတ်ဘုရားကျောင်းသွားတာနောက်ဆုံးဖြစ်တယ်ဘုရားကျောင်းဘယ်တော့မှမသွားတော့ဘူးဘလို့ဘုရားကျောင်းသွားရင်လည်းမျက်မှောက်တော်လည်းမခံစားဘူးဘုရားကျောင်းသွားလည်းဘာလို့ကျောင်းမှမခံစားဘူးဒီနေ့နောက်ဆုံးမင်းဆိုပြီးတော့သူကဆုံးဖြတ်တာဖြစ်တယ်နမအဲ့ဒီကျင်းတန်ကြားတဲ့ခါမှာအဲ့ဒီကျင်းတန်ကမြန်မာလိုဆိုပေမဲ့အခန်းထဲရောက်နေတဲ့သူတို့လမ်းလာခဲ့တာဖြစ်တယ်အခန်းထဲသူရောက်လာတယ်အဲ့ဒါကျွန်တော်တို့လည်းအကုန်လုံးဆွတ်တောင်းပေးတယ်အခုချိန်မှာတက်တဲ့ခါကျနေရကသူတို့ဖယားနဲ့ပြန်လဲတဲမှသွားတာဖြစ်တယ်ဟာလေလုယာဖယားကခင်ကလည်းစိတ်နဲ့ကြောက်ပြီးတော့နောက်ဆုံးဘုရားကျောင်းသွားမယ်ဆိုပြီးတော့လာတဲ့လူတယောက်ပင်လေကယူဆိုင်တဲ့ဖယားဖြစ်တယ်လုံးဝစရကြပေါ့ဘုရားခင်မပေးဘူးလူတိုင်းကိုချစ်တဲ့ဘုရားဖြစ်တယ်ဟာလေလုယာကျွန်တော်အားလုံးကိုကြွဆိုင်တဲ့ဘုရားတစ်ခင်ဖြစ်တယ်အတော့ဒီနေ့ကျွန်တော်ကိုယ့်အကူမစီမို့ရေးချတာဖြစ်တယ်နောက်ဆုံးအချက်အနေနဲ့တားချစ်ကဘလောက်တော့ပြောလို့ဆိုတော့အဖရဲ့စကားကိုကျွန်တော်နားထောင်တယ်တကားမှတော့မမငင်းဘူးဆိုလိုချင်တာကကျွန်တော်တခါကြရင်ကျေးဇူးတော့နားမလည်ရင်မန်မာနာတက်ချစ်တော့ဖြစ်သွားတယ်အရောက်ကင်းပြတော်ရဲ့အပိုင်းစကားကြောင့်တော့နားကြောင့်လားဘာဖြစ်လို့မပေးနိုင်ခရီးအများမျိုးစနေတဲ့ demand လောက်တာအခွင့်အရေးတောင်းတာလည်းကျွန်တော်လည်းငါဒီတော့မှနားထောင်နေတာဒီတော့မှဖတ်စာအပိုင်းစကားကိုနားထောင်နေတာဘာဖြစ်လို့အောက်ကြားလို့ဒီလိုမလုပ်ပေးတာလဲဒါကဘာဖြစ်တော့လဲဆိုတော့မာနဖြစ်သွားတယ်ငါဒီတော့မှဖုတ်ကပေးတယ်ဆိုဒီတော့လုပ်တယ်ဆိုတော့ငါ့ကိုတော့ချွေရမှာပေါ့ငါ့ကိုတော့ကောင်းချီးပေးရမှာတော့ဖြစ်သွားတယ်ဘုမာတော့ကြည်ကောင်းကြည်ခံစားတဲ့တားငယ်ကိုချိတဲ့ခါမှသူခံစားတယ်။ဒီအဓိကဒီကျမ်းစာပြောချင်တဲ့အရာကတားငယ်လည်းမဟုတ်တားချင်လည်းမဟုတ်ပါဘူး။ဖခင်ရဲ့နှလုံးသားကိုပြောချင်တာဖြစ်တယ်။တကယ်တော့စစ်မှန်တဲ့ကောင်းချင်းမိင်္ဂလာကြီးပြောက်တော့သားကြီးလည်းပြက်စီသွားလို့အဖေရဲ့ဥစ္စာတွေတောင်းပြီးတော့စိုက်တယ်လို့သွားလို့အဖေကချစ်တယ်မဟုတ်ပါဘူး။ပွေးလို့လည်းဆိုတဲ့အရာကဘာဖြစ်လို့လုပ်ပေးလဲဆိုတော့နောင်တနဲ့ပြန်လာတော့ကြောင့်ပွေးလို့ပေးခြင်းဖြစ်တယ်။ဟာလေလုယာတူရီဘလောက်ပဲပြက်စီးမစီနောက်တားနဲ့ပြန်လာတဲ့ခါမှာအဖေရဲ့သားကဖေရဲ့သားပါပဲမပြောင်းလဲတော့ပါဘူးတကယ်
ဖျားရဲ့တားဖြစ်ခြင်းဖြစ်တယ်ဟာလေလုယာလက်တင်နေတခြားလုံးဘုရားတားဖြစ်တယ်ဖျားတားဖြစ်တယ်တားရင်ပြန်လာတဲ့ခါမှာဘာပေးလဲဝတ်လို့ဘေးတယ်အဲ့ဒါဘာလဲဆိုတော့ဖတ်မှတ်ချက်ဝတ်လုံးဖြစ်တယ်ဟာလေလုယာပြန်လာတဲ့ခါမှာလက်စွပ်ကိုဘေးတယ်အဲ့ဒါကဘာလဲအခွင့်အာဏာပြန်အော်တော်တီဖြစ်တယ်ဘုရောကတပုတ်တော်ရဲ့ပိုင်ဆိုင်မှုဆိုရင်အဲ့ဒီတို့ရဲ့တသိစုတို့ကလက်စွပ်န
ဖနာနဲ့အစ်စ်ပေးတယ်ကျွန်တော်ကြောင့်ယုံကြည်တယ်ကျွန်တော်နေကဖနာမရှိဘူးသူကျွန်တော်မဟုတ်တော့ဘူးဖနာကိတင်းကိုပေးထားတဲ့အရာကအမြဲတမ်းတင်နေဖြားမှချင်းဝတ်လုံကြတော့သူဖြစ်တယ်ဟာလေလုယာအဲ့ဒါပေးတာတော့ကျွန်တော်တို့ကဘုရားထိုက်တယ်တော့ကျွန်တော်တို့ကဘုရားလုံးလုံးကျွန်တော်တို့ကအားလုံးတော့မဟုတ်ဘူးထိုက်တယ်တော့ရတာမဟုတ်ဘူးအဖေကချစ်ချင်းမြတ်တယ်ပေးတဲ့ဝတ်လုံဖြစ်တယ်လက်စပ်ပြန်ပေးတယ်ဆိုတာပါအတွက်လေအခွင့်အရေးတင်နေအိန္ဒိယမှာအလုပ်တမားမဟုတ်ဘူးငါသားဖြစ်တယ်ဆိုကြောင့်တက်တည်ပြတာဖြစ်တယ်ကျွန်မဟုတ်တော့ဟာလေလုယာဒီနေ့ကျွန်တော်ဒီတရစ်စကားဘာဖြစ်လို့ပြောရလဲဆိုရင်နေကျွန်တော်တို့ဘုရားသားသမီးတွေတခါကြရင်တာချီကဲတော့ဖာရရှင်းနှလုံးသားဝင်လာတယ်။ဘာသာရေးနှလုံးသားတွေဝင်လာတယ်။တရားချင်းမြောက်ချင်းကလည်းကမှဝမ်းမသာပြေးနိုင်တော့ဘူး။ကျွန်တော်ဒီမှာဘုရားကြောင့်လာတဲ့တော့မှဘုရားသခင်ကျွန်တော်ကိုပေးတဲ့ကောင်းခြင်းတော်မရှိတွက်နိုင်တော့ဘူး။ granted ဖြစ်နေတာ။ကြားမှချင်းရတာဆင်းရုံရမှပဲကျွန်တော်သိလာမယ်။ဆင်းရုံရတဲ့ခါကျရင်ဟိုဒီလောက်ကြားမှချင်းရတာဘယ်တော့ကောင်းခြင်းမင်းလာလဲ။ဟောကျွန်တော်တို့ရဲ့ညေကိုကိုမှုပြည့်စုံဒီတော့မလေးရှားမှာဆိုတော့ဆရာရေပဲကျွန်တော်ပထမနေ့ fundraising လို့ဝင်ခလိုက်တော့ဆရာပြောတာရအောင်လို့ရှိသမျှပါသွားတယ်လက်ထဲမှာ ringgit 400ထားရတာသူ့ပေးချင်တာက900တရားတော်မှချိန်ပြတော့ပေးတယ်မြတ်ကုံမပြည့်သက်တာလည်းဟုတ်ကျွန်တော်ချိန်နေတာလုံးဝတော့ပြောင်းလိုက်သွားပြီကိုမလေးရှားမှာဆိုသူ့ခေါ်ချင်တဲ့သူလည်းအများများလာပြီဟိုးဂျရောမီစနာမှာဂျရောမစနာမှာဟိုပလေကဆနာမှာအလိုလိုမိတဲ့သူမဟုတ်တော့ဘူးအခုတော့သူဘုရားချင်းမြောက်သွားပြီကျွန်တော်သူ့ကိုတွေ့တော့ကျွန်တော်ဝမ်းသာတယ်ဘုရားချင်းမြောက်ခြင်းဘိုးဘတရားဟုတ်ပါခုခုလည်းကျွန်တော်တို့ဟိုယူရိုနိုင်ငံရဲ့အာခရစ်စတီမှာသူဥစားမိတယ်အကယ်၍ဖန်နီဘိုင်ပေါဝင်ခြင်းလည်းဆိုလဲရတယ်အဘိုးဘိုးလည်းရေးလဲဘုမဥစားမိတာသူတို့တွေမြင်တော့ကျွန်တော်ဝမ်းသာတယ်ဘာလို့ခုချောတို့နဲ့ကျွန်တော်ဆက်တွေ့ရတယ်ကိုယ်တော်သူရဲ့ကိုယ်တော်ဘုရားကြောင့်ရောက်လာဆိုဆရာရဲ့ဘုရားကြောင့်ရောက်လာဆိုစိတ်ကမစိတ်မကောင်းဘူးဟိုတော်တော်ရောစစ်တွေမြရတဲ့လူကြောင့်လည်းစစ်တွေပြန်လာလည်းဝမ်းသာတယ်ဘယ်သူလဲဆိုတာမင်းတို့မပြောတော့ပါတော်ဆိုလို့ကျနာပါလဲဆိုတော့ဘုရားသခင်ကမချင်မတဲ့လူကြောင့်တဲ့ဘိန်းသားမှာတင်းနေတော့သူတွေတဲ့တော့တော့မဆူတောင်းချင်မတောင်းမယ်တင်းတော့မှာစေကန်းရှိတယ်မရှိမယ်တင်းတော့မှာတော့ဘုရားကိုချစ်ချင်မှချစ်မယ်ဒါပေမဲ့ဘုရားတို့ကိုချင်းမြောက်သွားတယ်ဘုရားတို့ကိုကောင်းချီးပေးသွားတယ်ဘုရားတို့ကတုံ့ပြန်သွားတယ်အဲ့ဒီခါကျရင်ခတ်တင်းတော့ရတော့တယ်ဘုရားချီးဆိုတော့ဖြစ်တယ်ဆိုတော့မမိတ်စေချင်ဘူးအာမင်ဘုရားချီးဆိုတော့ဖြစ်တယ်ဟာလေလုယာဘုရားချီးဆိုတော့ကနေလွှဲပိုင်းရင်ဘာဖြစ်လဲငါဆိုရမှာပါလားငါလို့လို့ငါစူးစားတော့ဘာဖြစ်လို့ငါကိုမတတ်ပေးတာလဲပွဲမလုပ်ပေးတာလဲဘာဖြစ်လို့ကောင်းမကြတော့မစီမဲနဲ့ဘုကောင်းကြတော့ဘာဖြစ်လို့ကောင်းချီးပေးတာလဲသူများတို့တော့စီရင်လာတယ်အဲ့ဒါနဲ့ကျွန်တော်ဘာဖြစ်လဲ၆တက်လာမယ်ဒီကနေ့ကျွန်တော်အားလုံးဖခင်မြတ်တော်ခံစားရတဲ့ပြဖြစ်ပါစေအာမင်ပြန်လာတဲ့သားဆိုဖခင်ဝမ်းမသာပဲပဲနေပါမလဲပြောက်တဲ့သားပြန်လာတာကိုအထက်ကရဲ့သားပြောက်တယ်လေအခုပြန်တွေ့တယ်ပြန်ဝမ်းသာမှာတော့နေဘသူတွေကကျွန်တော်မြင်နေရပါဘသူတွေကဘဝမှာတိုးတက်လဲဆိုတော့စိတ်ထားမှန်ကန်တော့ဘုရားတိုးတက်တာဖြစ်တယ်စိတ်နေစိတ်ထားအရင်ရင်ကြည့်တယ်သုံးရောက်ခိုင်းရင်ဒီထဲမှာအချင်းချင်းတို့တင်းရဲ့စိတ်နှလုံးကြီးကောင်းစားတကယ်လို့တင်းဒီအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိနေကြောင်းငါဆုတောင်းမယ်အဲ့ဒီစိတ်နှလုံးကောင်းစားလို့တို့ဟာတို့လည်းကောင်းစားလာမှာဖြစ်တယ်တို့များကောင်းကြီးရညှိုးဆိုးနေတယ်တို့များချီးမောက်ခြင်းခံရရင်ဘဝဖြစ်နေတယ်အမြင်မချီတော့မပေါင်းချင်တော့ကိုယ့်အကို inferiority တော့ကောင်းမလားဟိုကိုယ့်အကိုဘယ်လဲဟိုတိမ်ငယ်စိတ်တွေများလာတယ်ဆိုတော့အတွက်ကောင်းချင်မဖြစ်ဘူးဒီကနေ့ဖခင်ရဲ့အခြေစိုးတော့ကိုနားတယ်လေထိုအခြေစိုးတော့အဲထဲမှာတက်ရှင်တော့ဖခင်ကောင်းချင်ပေးပါစေအားလုံးသူတို့ကမတည့်ကြရအောင်